မင်္ဂလာပါအောင်ပန်းဖြူ channel မှာကြိုဆိုပါရစေအခုတော့မြို့ရောနယ်ပါခစ်စားနေတဲ့ plastic ဆိုင်ဘုတ်ပြုလုပ်ပုံလေးကိုတင်ပြလိုက်ပါတယ်လီးဖြတ်မဲ့ plastic ပြားပေါ်မှာအခုစလုံးတွေဖန်တီးနေပါတယ်စလုံး site ကိုတော့တွက်ချက်ပြီးကျွန်တော်ကအခုလိုဂတ်တူစက်ကူနဲ့ပြုလုပ်ထားပါတယ်အခုမှစတင်လေ့လာမဲ့သူတွေအတွက်ကတော့စလုံးဖန်တီးရတာခက်ကောင်းခက်နေပါလိမ့်မယ်နောက်ဗီဒီယိုတွေမှာတော့စလုံးဖန်တီးတာတွေကိုဖော်ပြပေးဦးမှာဖြစ်ပါတယ်အခုဖန်တီးနေတဲ့ plastic ဆိုင်ဘုတ်ဟာ2ပေ3ပေ size ပဲဖြစ်ပါတယ်အခုလိုဂတ်တူစက်ကူနဲ့စလုံးမရလို့ရှိရင်လည်းကွန်ပျူတာနဲ့ print ထုတ်ပြီးစလုံးလှီးဖြတ်လို့လည်းရပါသေးတယ်အခုလိုဂတ်တူစက်ကူခံပြီးစလုံးရတာကတော့ကုန်ကြစရိတ်တက်တာမှုအများကြီးရှိပါတယ်စလုံးတွေရထားပြီးသွားတဲ့အခါကျတော့အခုလိုဒိုင်းလွှားနဲ့လှီးပြရတာဖြစ်ပါတယ်အခုလှီးဖြတ်နေတဲ့စလုံးဒုက1မီလီမီတာပဲရှိပါတယ်အပါဆုံးပါတချို့လဲ2မီလီမီတာကိုလှီးဖြတ်တာရှိပါတယ်1မီလီမီတာပဲဖြစ်ဖြစ်2မီလီမီတာပဲဖြစ်ဖြစ်လှီးဖြတ်ရတာလွယ်ကူပါတယ်အတွင်းပိုင်းတွေလှီးဖြတ်ဖို့အတွက်ကတော့အခုလိုအပေါက်ရင်ဖောက်ကပါတယ်အပေါက်ထဲကိုဒိုင်းဆန်ထိုးသွင်းပြီးအတွင်းပိုင်းတွေကိုလှီးဖြတ်ယူရတာဖြစ်ပါတယ်ကိုယ်တိုင်အလွယ်တကူပြုလုပ်နိုင်မဲ့နည်းလမ်းလေးကိုတင်ပြပေးလိုက်တာဖြစ်ပါတယ်။မရှင်းလင်းတာများရှိရင်ကွန်မန့်ကနေတစ်ဆင့်မေးမြန်းပါ။စူးစမ်းပြီးပြန်လည်ဖြေကြားပေးပါမယ်။
ဒိုင်းလွှားနဲ့လှိဖြတ်ပြီးသားစလုံးတွေကိုတစည်းနဲ့အချောကင်ပေးရမှာဖြစ်ပါတယ်တည်သက်လှပမှုရှိအောင်ဂရုစိုက်ကပါတယ်အချောကင်မိသားစလုံးတွေကိုအောက်ခံကော်ပြားပေါ်မှာကော်နဲ့ကပ်မှာဖြစ်ပါတယ်အောက်ခံကော်ပြားအဖြူရောင်ပေါ်မှာစလုံးအနီကိုတုံးထားပါတယ်အောက်ခံကော်ပြားပေါ်မှာမြင်းသားပြီးစလုံးတွေကိုကော်နဲ့ကပ်ပါတယ်ဒီနေရာမှာ TV တစ်စိတ်ကော်ကိုအသုံးပြုထားပါတယ်ကော်နဲ့ကပ်ပြီးအချောက်ခံထားရပါသေးတယ်ကော်ချောလောက်တဲ့အချိန်တည်းမှာစလုံးတွေရဲ့အပေါ်စက်ကူတွေကိုခွာပေးရတာဖြစ်ပါတယ်အခုနောက်ဆုံးရက်လက်စိုင်းဘုတ်ကလေးဖြစ်ပါတယ်ခုတော့ဒီလောက်ပါပဲအားလုံးပဲရှင်လန်းချမ်းမြေ့ကြပါစေ